ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဘွာရိုးရဲ့ Fan Plus Star အစီအစဉ်ကနေပြီးတော့အားလုံးကိုကျေးဇူးလိုက်ပါရစေ။ဒီနေ့မှာတော့မေကွန်းနေဖြေဖို့အတွက်တက်တစ္ဆတရုတ်ဆောင်ကိုတန်းစော်ထွန်းကလည်းရောက်နေပြီဆိုတော့ ready ပဲလား။ ready ပဲ။ခင်မစခင်လေးမှာဒီအစီအစဉ်လေးကြောင့်နည်းနည်းလေးရှင်းပြမယ်။အစီအစဉ်မှာကအပိုင်း3ပိုင်းပေါ့နော် level 3ခုရှိရယ်။ပထမတစ်ခုကကျတော့ Meet with Fans ။နောက်တစ်ခုကကျတော့ Try not to lie ။တတိယ level ကကျတော့ video exam ပေါ့နော်။မေကွန်က15ခုရှိရယ် level တစ်ခုမှာမေကွန်5ခုပေါ့နော်တစ်ခုတမှတ်ရမယ် level 3ခုပေါင်းလို့10မိနစ်10မိနစ်ရောက်တယ်ဆိုလို့ရှင်ဒါဘူရာရဲ့ video အစီအစဉ်ထားတဲ့ punishment ကိုအကိုခံရမယ်အကိုကအကယ်၍နိုင်သွားရယ်ဆိုလို့ရှင်တော့ဒီစာရွက်ထဲမှာရှိရယ်ပြစ်ဒဏ်တစ်ခုကိုဘူရာ fine ရှိပြစ်ဒဏ်ကြည့်တယ်မလားရရင်ကြည့်လို့ရတယ်ဒါပေမဲ့မပြောပြနိုင်အောင်နောက်ဆုံးမှ okay နိုင်တော့ဝါရအောင်ပါဆိုโอเคအဲ့ဆိုလို့ရှင် ready ပဲ ready ပဲစလိုက်ရအောင်စလိုကlevel 1 draw ရတာပထမဆုံးမေးခွန်းဒါကို fan နေမိထားတဲ့မေးခွန်းနေနော်ရှိရယ်အဖြေရမှာလားอืมပါလေရှိရင်တမိုင်းရအောင်နော်ရတယ်ចောင်းတကားဘောကိုចောင်းနိုင်ဆူကြီးတက်တဲ့ချိန်မှာအကုန်ပြုံတက်မိဖြစ်သွားဝမ်းထမ်းမှာအုံးလဲမှာအကုန်ပေါက်ကြကုန်လားပေါက်ကြကုန်ဘာဖြစ်လဲဆိုတော့မမိရမိရနဲ့သွားပြီးတော့လှမ်းဆွဲရတာဟိုចောင်းသားမဟုတ်ဘယ်နဲ့ចောင်းလူရဲ့တမိုင်းတင်မဖြစ်oh ဟိုဘာလို့ဟိုတော့ကလေးဆိုတော့မသေးတော့ရုံးထားတော့ဆိုတော့လှမ်းဆွဲတော့ဟုတ်တော့ပြီးတော့ចောင်းရတော့อ่ะเนี่ยนายปูยอดิตะเกะตะเกะต้องมันละอ่ะมันต้องมันละอะคือจริงๆแต่ถ้าต้องมันได้มาละต้องมันมาเลยโอเคเออฉันก็อ่ะฉันก็อ่ะเออจ้ะกูจุยต้องมันละวะเนี่ยนายยอมหนีละมึงก็เลยมีแต่เลยเนาะกูภาษาจ๋าเนี่ยဆိုရင်မစားမြောက်စားဘာလဲဆိုတော့ကွေးသီးတော့မစားဘူးฉันฉันน่ะยังไม่จ๋าอะจ้ะอะตะเมียอ่ะทีน่ะกุยသီးဆိုရင်ตะเมียที่ก็สาเออเออตะเมียน่ะเนเนทุซะโอเคกุยသီးไม่จ๋าအဲတွဲခဲ့ဝင်ကြီးစားဟောင်းနေတယ်ပါဘောနော်အဲ့လိုတွေ့ရတွေ့ဝချင်းနေဆိုင်ထိုင်နေပြောဘာစားတော့တခုပြောဘာစားမလဲဟိုကြိုက်တာကြိုက်တာဘာစားလဲဟိုဘာလုပ်စင်လဲဘယ်သွားစင်လဲကြိုက်တာကြိုက်နေတာစကားမပြောရပြီပြီးတော့အရန်မဟုတ်ဆိုတော့စကားရန်ပြောရလို့ဆိုတော့လေမပြောရရင်ရုပ်တည်နေချင်းတွေ့ရမှာဒိတ်တယ်လားပြောနေပဲအဲ့လိုဆိုမကြိုက်ဘူးကွာမကြိုက်စကားပြောတတ်တယ်ကွာဒီစကားမပြောတတ်မေးတော့ကြာကြီးထင်နေကြပါတယ်စကားမပြောတတ်ကောင်မလေးကြီးစားတော်ချင်ပါဆိုစကားပြောတတ်တယ်ဒါပေမဲ့ကတိကလိနဲ့အေးကိုအသေးရကျွန်တော် behavior ကတော့ငိုင်းမရှိပါဘူးကြီးစားတခုကဘန်ပေါက်သွားတော့ငွေချင်းအိမ်မှာအိတ်ကြတော့ဘောနော်မျိုးငွေချင်းဟဲ့အောင်နေဒီကောင်လည်းမအိတ်နေလေအဲ့ကောင်ညာကြီးအိမ်ဟောက်တယ်တဲ့အာထားရပါမသားကြီးဘာမှမဖြစ်ပါဘူးတမအခုမှအဲ့လိုတတ်မှတ်တာမရှိတော့ညာချောက်တော့တကယ်ဟောက်တာဟောက်တော့မှဟိုမီးရထားကောင်းတော့လို့တော့အရှိန်မိုင်းနဲ့မိုင်း၃၀လုံးမိုင်းတော့ဦးပြောင်းတော့တိုက်ကြောက်ဟောင်းနေဟောင်းနေတော့ဟုတ်ဆိုပြန်ညင်သွားပြန်အဲ့လိုတော့ခလုံးနဲ့ဟောက်လားခလုံးနဲ့ဟောက်လားသူအမျိုးမိုင်းတိုင်းလေးလေးနဲ့အမျိုးမိုင်းလုံးများလေးပို့ပြီးအတန်းကျဲလာလေးတိုက်ရှုံရှုံတော့ဦးဆိုပြန်ရှုံအောင်တိုက်စားအကုန်ကြောက်တယ်ဟမ်အကုန်ကြောက်အိမ်မြောင်ကြောက်တယ်ပိုးဝဲကြောက်တယ်ငွေကြောက်တယ်အမျိုးအကောင်မှန်တမျိုးကြောက်တယ်ဟိုအတိကအကြောက်ဆုံးတော့ဟိုပါလေငွေရောကြိုက်တယ်ငွေရောကြိုက်တယ်ကြောက်တယ်အောင်ဖြစ်တယ်ကြောက်တယ်ကြောက်တာအဲကြောက်တာမြန်မာစကားဒီရပိုင်းစကားပြောနေတဲ့တိုင်းဘာလို့ငွေရချက်ပေါက်တာနဲ့တက်ကမမီရောဦးလေမမီနိုင်ရင်ဒီပုံများရွာသေးတာအဲကြောင့်ကြောက်ဆောင်ဒီကြောင်လဲကြောက်တယ်အကုန်ကြောက်တယ်လူရောလူရောမကြောက်ချစ်သူတော်ရမင်းကလေးဆိုလို့ရှင်ဒါအရာအလုပ်ကာကွယ်နိုင်တဲ့မင်းကလေးမှဖြစ်နေတယ်မင်းကလေးဖရမလူရောတော့နည်းဘာဘာပရိုဒက်တီဂဲဖရမဟုတ်အဲပေါ့အဲဒီခုခုအင်ယာကြီးတွေ့ပြီးဟာချစ်ရှင်ကနေလှုပ်လိုက်အဲဒါမင်းသားမျိုးကိုအဆင်ပြေမယ်ထင်တယ်ဟုတ်တယ်နော်ကျန်ရမင်းသားမျိုးတော့စကားလဲများရမယ်ကြားလဲကြားတာမျိုးဒါတော့အရန်ကြားသွားလည်းမကောင်းဘူးလက်သေးဆိုင်အကျွေးခံနေတာပြင်းနေတာအကုန်လုံးပေါ့အကုန်လုံးပြင်းနေတယ်ဆိုတော့ဘွားတော့မပြောင်းပါဘူးမဟုတ်တာလေလုတာရေအများဆုံးဘယ်ဟာပြင်ဆင်လို့စရပြင်ဆင်မသိဘူးပြင်ဖြစ်နေတာပြင်ဆင်နေတာတော့အဲ့လိုဒီငွေတော့အဲ့လိုအချက်နောက်မလိုက်ပဲတေချာစူးစမ်းရတဲ့အချိန်မျိုးပြန်သွားကြတယ်အတန်းငယ်တဲ့အချိန်တော့လေအရင်တော့အချက်နောက်လိုက်ခဲ့တာပေါ့အချက်နောက်တော့ကောက်ချင်ယူလေချင်ယူလေဒိုင်မရှင်နဲ့ပြန်သွားရင်အဲ့ဒါအဲ့လိုအဲ့မှာအတော့အချက်နောက်လဲခဲ့လို့ပေါင်းနှစ်ပြန်ကြတော့ဟိုရိုက်ချတော့မင်းစိတ်နဲ့ယူလို့ကန်ဆယ်ဆိုပြီးပြန်ပြောနေတာပြအသေးရလို့အချိန်နဲ့တစ်မျိုးကောင်းတာနော်ဟုတ်တယ်မဟုတ်ဝင်တော့ကွာစူးစမ်းလဲရတော့အတော့လောက်ကြည့်ပါဦးအာရပြီးတော့ဟာမမမမမမကြီးကျင်အဲ့ဟိုမမအဲ့မမဆက်ပြေလို့ငါပါနေချက်တော့ပေးရှင်တော့ဟုတ်ကဲ့ပါအဲ့ဆိုလို့ရှင်တော့ဒါအကိုရဲ့ပြိသက်တွေမေးရဲ့မေးခွန်းတွေကိုထိနိုင်သွားရပါတော့အမေရပါဘူးအမေရပါဘူးအမေရပါပြီအဲ့ဆိုလို့ရှင် level 2 try not to lie ဒီ level ကတော့နည်းနည်းခတ်မှာပါတော့အမှန်တိုင်းနေဖြေရမယ့် level ဖြစ်ပါတယ် final line ဆိုတာနေမှာလို့ပြောရတာဟုတ်ပါဘူးမလိမ့်မလိမ့်ဆိုတာစူးစမ်းစူးစမ်းပါ not to lie not to lie နေမှာဟမ် not to lie မလိမ့်နဲ့မလိမ့်မှုစူးစမ်း sorry ရမလားလို့လုပ်ချင် okay အဲ့ဆိုလို့ရှင်သွားလိုက်ရအောင် okay တက်တက်ချဲလူပေါ်တဲ့အခါမှာအရာလုံးဆုံးလို့ပြီးတော့သူ့လိုကြလုပ်ပေးမှသာတယ်။ဟိုမှာထားပါတော့ဟုတ်လို့ပြီးအောင်
အဲ့လိုကွာချက်ချက်ရွယ်ကွာဒီတာချက်ဆိုရင်ဒါ definition point အဓိပ္ပာယ်နဲ့ဆိုင်နေလေလူတယောက်ကအချက်ကိုဘလို့တတ်မှတ်ထားလဲဆိုတော့ဟုတ်ကွာလူတယောက်ကအချက်တက်ပဲအရာရာပေးဆက်မယ်ဆိုစိတ်မျိုးခံထားရင်တော့ဒါအချက်ပေါ့တချို့ကျတော့အချက်ဆိုတဲ့နေရာမှာပေးဆက်တာမဟုတ်ဘူးကွာဒီတာရအောင်ကျင်တာလည်းမဟုတ်ဘူးဟို system လိုက်တဲ့အဲ့လိုဝေးရနေကြည့်နေလေရရဆိုတဲ့အချက်မျိုးတွေရှိရတယ်ဒီရွှေရှင်လေးမှာပဲရှိမယ်ထင်ပါတယ် let it work မှာ let it work မှာအဲ့လိုကြီးတယောက်တော့တော့မဖြစ်နိုင်ဘူးရှိလားကိုတန်းဆောင်တုံးပွားမှာမရှိလားမရှိလားရှိလားမှာလည်းမဟုတ်ဘူးသူပြောရပါအကုန်လုံးကော်ဖီလာလုံးကြိုက်ကွာဒီဆမ်လိုက်တဲ့အဲဒီလူလေးအဲချက်ချက်တာပေါ့ဒါရည်ရည်ကိုကော်ဖီလုံးတော့မကြိုက်ဘူးတက်တာโอเคဖြစ်တတ်တယ်နော်ဖြစ်တတ်တယ်နော်မြင်ပြတာလောကထဲမှာတော့အမျိုးကျေးဇူးရှင်နေပါတယ်တော့မရှိသေးပါဘူးကိုကိုလာရင်ကျေးဇူးကိုပဲကျေးဇူးရှင်ပေါ့နော်ကိုကိုလောရတော့ဆိုကျေးဇူးရှင်လိုမျိုးအဲလူမျိုးတော့မရှိပါဘူးတတ်မှတ်တာမျိုးမရှိသေးဘူးတတ်မှတ်တာကျေးဇူးရှင်ဆရာကောင်းတော့နဲ့မတွေ့သေးဘူးပေါ့လူငယ်လောက်မှာရှေ့ရလို့ဆိုလူမဟုတ်ပဲနဲ့ကွာဒီဆမ်လိုက်တဲ့ကိုလုပ်တဲ့အရာတွေကအခြေအဆောင်ကအဲကိုကိုတိုင်းစူးစမ်းခဲ့ရအောင်ကိုကိုတိုင်းလုပ်ခဲ့ရအောင်အစားဆုံး3နှစ်လောက်ရှိဘူးဒီလောကကြီးဆက်တယ်လည်းမရှိခဲ့ဘူးဆက်တယ်လည်းမရှိဘူးဘာဘက်ကောင်ကလည်းမရှိဘူးအဲဒီလိုနေရာဒီလိုဒါမှဘာမှမသိပါဘူးတဲ့မှာဒီလိုအများကြီးနေရာကြီးအများကြီးစူးစမ်းအောင်အဲကြောင့်ပြိုင်ပွဲရဲ့တဘောတရားကအဲဒီလိုပါပဲတတ်မှတ်စားပြီးတဲ့ဥစ္စာရဲ့ရှိကြပြီးတာလေတရားသူရဲ့ structure ရဲ့ဒါနိုင်ငံတကာမှာအခုရှိနေရပဲလေအခုဆိုလက်ရှိမှာဆိုမစ္စတာလို့ပြောပြိုင်ပွဲတော့တကယ်နိုင်ငံတကာပြိုင်ပွဲတော့အမျိုးကြီးကွာတဲ့မှာဘယ်တော့ပဲအသိမပြုမခံဘူးပြောဟိုစူးစမ်းတဲ့လူတွေတကယ် message ဆွေးနွေးတာရပါတယ်တကယ်စူးစမ်းလူပါတော့တောင်းမအောင်လို့ပြောကျွန်တော်အခုပေါ်လာရပြီဆိုတော့သူလည်းတကယ်ပေါ်ရပါစိတ်ပြေရာကိစ္စဆိုတော့ထွေးထွေးမရှိပါဘူးဒါ separation နဲ့ပြီးတော့မှပြိုင်ပွဲပြီးတော့မှအစိတ်ပြေရာကိစ္စတခုတော့ရှိတယ်ကိုတက်ပို့ပြီးတော့ဟိုပို့ပြီးတော့ကွာနည်းနည်းနောက်မှလုပ်တဲ့လူဆက်လိုက်တဲ့ junior လေး junior လေးပေါ့ junior လေးနဲ့တူတူအဲနောက်မှဒါမချက်ပဲပြောပြပါဘောနော်အဲ junior level တိုင်းနဲ့တူနောက်ကမှ top ten မှာဝင်မယ်ရက်တဲ့ဥစ္စာပါတော့စဝင်းနေကွာဝင်နေတဲ့ဒါနဲ့ဟိုတမင်နဲ့သူဖြုတ်ခါအဲမျိုးတနေ့ဥစ္စာ team mate တွေဒီ minister association ရဲ့ team mate တွေအကုန်လုံးကောင်းပါတယ် organizer ရဲ့ကိုယ်ရည်ရဲ့တကယ်ကောင်းကြပါဟုတ်ကျူတယ်မှာတခါဆိုတော့ကျူလည်းမပြောဘူးကွာဒီဆမ်ကြာပြီးအမှတ်တရပဲ Samsung ပြန်နေရတော့အဲမျိုးကွာရှင်ရောက်တိုင်းပင်ခုံချရမယ်လို့မပြောတော့ဘယ်ညာပိုလည်းမယူလာဘူးလားမယူခဲ့ဘူးမယူလာပြီးတော့ကြောင်ရွှဲတဲ့အချိန်ထက်ခါတက်ခါရရတဲ့အခါကျတော့နောက်ဆင်းကူးတဲ့အချိန်မှာဟိုစိုးနေအောင်ဘာလို့ရမရှိတော့အဲ့ဒါဘာလဲဘာလို့လဲဆိုတော့ကအိမ်နာမှာရှိ dryer တည်း dryer ရမှာအကုန်လုံးကတရားလည်းမဟုတ်ပါဘူးကိုတရားလည်းမဟုတ်တော့ရချားလို့ပါအမ dryer တရားလည်းမလေးမုတ်ခံနေကြဟဲ့ဘာအဲ့ဒါမှလက်ဝမ်းပြစ်ပြစ်မုတ်နေကြအောင်အဲ့ဒီပတ်တော့ပြစ်တယ်ပါလောကမတရားပဲတကယ်အဲ့ဒီအရှုတန်မမရဘူးတော်ဘူးဆုံးနေတာ guide တောင်ရှိပါဘာသာပါအခုကတတိအခုရုပ်ကတတိနဲ့ပဲ line နေရဆိုတော့စဉ်းရသားပါကျွန်တော်ဆဲခံပါလို့လုံးဝအဆုံးဆုံးပြောနော်ကျွန်တော်ပြောနော်တိုးဆောင်ဆဲသဘောတရားပါဒီချို့ရီဒါ senior အများကြီးတော်များတချို့ကြီးပြောကြတယ်တွေ့ပါတယ်ကျွန်တော်ဒီ guide နဲ့မှလိုက်တာဒီ guide နဲ့မှကျွန်တော်ကဘာဖြစ်တာလဲမဟုတ်ဘူးပါဒီတာအခု sample လိုက်တဲ့ဒီတိုးဆောင်ဆိုတာ guide မရွေးရဘူးကွာအခု drone စားဆိုရလောက်အောင်ပါပဲဟိုမှာကျွန်တော်ဖာကောင်းဆိုရဖာကောင်း guide ကျွန်တော်လောက်ပါမယ်ကွာဒီပြင်းနေပြီရှင်းနေပြီအီတိုင်းနေကောင်းဆိုအီတိုင်းနေကွာဆက်ခု Christian Bellows ပါလို့ဆိုကြည့်ပါသူ guide ရွေးရတာဆိုတော့တိုးဆောင်ဆိုတာပေးရတဲ့ guide တာဝင်မယ်ကွာအတောင်ကိုကျင်အောင်လောက်ပါမယ် guide အကုန်လုံးကြိုက်ပါတယ် guide လေးရေးပေးပါဦးနော် guide လေးလည်းပေးပါအောင်အဲ့ဆိုလို့ရှိရင်အခုဆက်မရပါဘူးဆက်မရပါဘူး okay နောက်ရညံစမ်းမေးခွန်းတွေကိုဖြေနိုင်မဖြေနိုင်ပါစေနဲ့လို့ပဲဆူတောင်းပေးလိုက်ပါဒီတစ်ခါကတော့ညံစမ်းညံစမ်းနေကိုဘလောက်ဘူးတူတာရှိလဲဘလောက်ရှိလဲညံတာမရှိပါဘူးသူပြောတာမရှိဘူးလက်ပြနေဘူးဟမ်အရာဝတ္ထုတစ်ခုပေါ့တူလားဟုတ်ဘူးဟောပတလားပတလားလာဒါဘာလို့ခေါ်လဲဒါဂျင်းဂျင်းဂျင်းကြီးပါလေအဲဘာလို့လက်ခွင်းလက်ခွင်းလက်ခွင်းဟုတ်ဘူးလက်ခွင်းမဟုတ်ဘူးအဲအများသောအဖြစ်ရှိကြတယ်အိမ်တိုင်းမှာအိမ်တိုင်းမှာရှိကြတယ်အဲ့တော့ပြောလေးဟိုဒါတို့ခွန်ရင်တီးရဥစ္စာလက်တံမမလေးခုမှာလက်တံလေးအလက်တံလေးငါးဆက်ကပြည့်သွားပြီကိုယ်ပန်းပေးလိုက်တော့ပန်းပြအောင်ဖန်ဖန်ပေးโอเคပါလဲဆိုတော့နိုင်ပါလက်တံလေးကြက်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 ဟောဒီနိုင်ကိုပါလာလို့မသိတာမသိလားဒီမှာဩဒီမှာဒီမှာလက်တံဩလက်တံချင်းရဲ့လက်ခုပ်ဒီမတီးနိုင်လေလက်တံဩဟုတ်တယ်ချိုက်တယ်တမက်ရောပါပြီအားတော့ဟာလိုရရေပွဲလीမစိမိတ်အောင်ဖြူလို့ရရေပွဲတော်ရဗျာဆရာကြီးဟုတ်တယ်မလားမှန်လားဟုတ်တယ်မှန်တယ်မှန်ပါတယ်တော်ပါချင်းမှန်သွားလားအာတေးပန်းမြောက်ဝမြန်မာနိုင်ငံမှာမရှိရအဲ့မြို့ကအာရှုစတော့ဟမ်ဖတ်တားနေမဟုတ်လားတားနေလားဘာလုပ်နေပေးကြောပေးနေတောင်းနေအာရှုတောင်းအာဆိုအော်မဟုတ်လားအာကြောက်ကြောက်ကြောက်ရှုကြောက်ရှုပိုင်းလဲအဲ့မြို့ကြောက်ကြောက်တောင်းဟုတ်တယ် okay ရပြီဟုတ်ကဲ့ဒီစိတ်တော့တော်တော်ဆုံးသွားပိုင်းလဲမသိဘူးအပင်ကညာဟိုင်းအတိလေးကတလုံးအတိလေးဆိုနည်းနည်းသေးလားဟမ်ကွာတလုံးလဲဆိုတော့အာသေးပြုံတော့ပန်းလေးလည်းမဟုတ်ဘူးပင်းတော့တယုံကြပန်းအသီးသီးတော့တလုံးလဲတယုံကွာဒူးရည်လည်းမဟုတ်ဘူးဒူးရည်လည်းမဟုတ်ဘူးမဟုတ်ဘူးပင်းလေးလည်းမဟုတ်ဘူးမဟုတ်နားနှလုံးပဲပြောကိုနှစ်သီးပဲပြော
များဝိုက်ကိုနည်းနည်းခံမင်းတာနည်းများနေကြိုင်ရသည်သူ့အပြင်ကတယုံကြပြန်ရသည်မှာဟိုຫນွယ်လေးမှာပြုတ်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 လည်းအများကြီးတည်တာဟုတ်ဆက်ပြန်တခါမှမတွေ့ဘူးနောက်မှလည်းကြည့်ရမယ်မတွေ့ဘူးမလဲဟုတ်ကဲ့ဟုတ်ပြပြရမှာဖြစ်ပြပြရှုံးလေးပြင်းနေစတော့ဒါသူ့အပြင်ကအပြင်နေစပင်းနေကအများကြီးပဲစတုံးကြီးကတလုံးနေဩတည်ရပုံကောင်တည်ရအကောင်အကောင်ငါ့ကိုအမြဲလှုပ်တဲ့ကောင်ငါ့ကိုလိုင်းအောင်မှာအမြဲဘန်းတဲ့ကောင်ဘယ်ကောင်လဲအစူကဘန်းနဲ့ဂျုံဝင်းနေမလားဟုတ်တယ်မလားဟုတ်တယ်မက်စူကဘန်းနဲ့ဂျုံဝင်းနေမက်စူဘက်ကဘလိုဖြစ်စပင်းရှိွားလဲအဝဲလေးကိုအားချလို့ဩနမရွှေအောင်ဝါကြီးမော်ဒရေးရှင်းအောင်ကြော်စီရအဲ့ဒါတော့အစီအစဉ်လေးဒီမှာပဲဆုံးသတ်လို့ရမယ်ဆင်းတဲ့တွေတော့ဘန်းချက်မှလုပ်ခိုင်းအောင်ဆင်းတယ်မှာချောတဲ့ချောင်းနဲ့ထိုင်းနဲ့ဆယ်ကလုပ်ရပါတယ်ဒဈေးလေးဆရာနေပြီးပတ်စံ1000ရအောင်လိုက်တောင်းပြပါတဲ့အတခုပဲပြောရမှာလားတခုပဲလုပ်ခိုင်းရမှာလားဆက်တောင်းတောင်းလိုက်တောင်းလို့ရဟုတ်တယ်မလားဆက်တောင်းယူစားပြရလေလို့ရပါဒါစားရတောက်တယ်မှာဆက်တောင်းပြပါလားဆိုတော့ချောတဲ့ချောင်းနဲ့ထိုင်းနဲ့ဆယ်ကလုပ်ပြပါထိုင်းနဲ့ဆယ်ချောထိုင်းနဲ့ဆယ်တိတ်ပြတော့လက်မလို့ဒီဆွဲရမှာချောပြရဒီတချောင်းလည်းမဖြစ်ဘူးငါပြပါဟုတ်တယ်လူလူကြီးကမှတ်နေလားထိုင်းနဲ့လောက်ရမယ်အစီအစဉ်မန်နေဂျမန့်ခံရမယ်အစီအစဉ်ပဲဖြစ်ပါတယ်โอเคပါအားယူပေးကြပါအောင်ရှင်လက်ခုပ်လေးနဲ့အားပေးလိုက်ကြပါဦးโอเคกูก็รอ punishment เฉยๆไปบัวโหน้องซ้อม punishment ไม่ลงขึ้นပြောခြင်းในสกาลนี้มันရှိတယ်ဘလို့လဲဒီလို6ตองကြီးတစ်ချောင်းနဲ့ဘလို့ဘယ်တော့မှဘသူလောက်ဘူးလဲအဲ့လိုမျိုးထိုင်တာငါလောက်ဘူးလေဒီမှာပြောနေပြီအဲ့ငါသွားလိုက်တော့ဘလို့လဲဒီလိုလောက်အောင်မလားဒီလိုလောက်အောင်ဟဲ့ခဲစဲဘာကြီးပဲအဲ့ဒါစမယ်နော်စမယ်1 2 3 go အော်ဝိုင်းနေမကောင်းပါဘူးတင်နေပြီပြန်မထထိုင်တော့လောက်ကြတော့တင်ဟိုနာခဏကွာလေဒီလိုလိုပြည့်နေ哎呀呀呀呀啊不要扣来啊 OK 叫叫扣叫扣是是就到丢了丢丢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 这卡被讲到了等一下露面 OK OK 不要了 congratulations 嘛反正就露了就是这么就是这么အခုအခုဆက်ပြီးတော့ဗောနော်ဆက်ပြီးတော့လှုပ်ရှားမဲ့လူပညာလှုပ်ရှားမှုလေးတွေကဘာလေးရှိမလဲပြိသက်တွေကိုဘာလေးပြောချင်နေလဲ 2D 1 night season လိုမျိုးပြောထားတာတော့ရှိရယ်ပရိုဇက်တင်တာရယ်အဲ့ဒါဆိုတာဒီခင်းချက် season ဗောနော် commercial program တွေပဲရိုက်ဖို့ရှိပါတယ် short film တွေလည်းရိုက်ပါတယ်အဲ MU တော့ရိုက်ဖို့ရှိရယ်ပြီးရင်ကျွန်တော်အဲထမင်းကြီးကိုဝတ်ရှိရယ်ဟာရှိရောဆက်ဆက်ပါဒနာရယ်ပါဆက်ဟိုဟာကျွန်တော်ဒီတက်ပို့ပြီးတော့ကြိုးစားပြီးတော့အဲဒီတက်ပို့ပြီးတော့ပေါအောင်လုပ်ဖို့ရှိပါတယ်ဟုတ်ပေါအောင်ကိုကိုကပေါအောင်ငမူးပေါအောင်ပေါအောင်တစ်ခုတော့ပေါအောင်ဒါပြီးတော့အခုမွေးနေ့ရောက်ခါနေပြီလို့လဲကြားရပေါ့နော်မွေးနေ့ဒီလားအဲအဲ့တော့ကောဘာပလန်လေးရှိသေးတယ်ပလန်ဆိုတော့အရတောက်ဖို့စီစဉ်ရှိပါတယ်ချစ်စုကခေါ်ပါဘာလို့တော့လဲရတောက်ဖို့စီစဉ်ရှိပါတယ်ကျွန်တော်ခေါ်ပါခေါ်ပါပေါ့ခေါ်21ရက်နေပါနော်21ရက်နေမွေးနေ့ပွဲတခါမလုပ်တာကြာပြီဆိုတော့အမတိုင်ရင်ကျွန်တော် pride တာလေးလှူမယ်ပေါ့နော်အရင်ဆုံးကလှူကုတူကောင်းမွေးလုံးမယ်ပြီးရင်ကျွန်တော်ရတောက်မယ်ကုတူကောင်းမွေးရှိတဲ့ရကျိုးရှိတဲ့ရကျိုးလောက်ပြီးတော့လေချားပြီးတော့အခုတို့နောက်ရက်အခုတို့နောက်အခုတို့လို့မပြောပါနဲ့အခုတို့မဟုတ်လားအဲ့ဒါမဟုတ်ပါဘူးကောင်းတယ်ရပါတယ်ကျွန်မကြီးထိတ်ဒီကစေဒီကိမ်းပါဆိုပရိသတ်တွေကိုအများအားပေးဖို့အတွက်ကျွန်တော်ဒီကကျွန်တော်ရဲ့ university ပေါ့နော်သူတို့ပြောနေတာကျေးဇူးအများကြီးတင်ပါကျွန်တော်ဒီစကားကိုအများအားပြောနေကြပါနော်ကျွန်တော်အများကျွန်တော်ရဲ့ဘောကဟို MC အောင်လာပြူးကြအောင်တက်လိုက်မြင်လိုက်တက်လိုက်မြင်လိုက်နိုင်နိုင်မြင်လိုက်ဆိုတော့အဲ့ဒီဒီလိုဒီနိုင်နိုင်မြင်လိုက်ပေါ်မှာအနားမှာရှိပြီးကြရတယ်လူတယောက်ချင်းကြတော့တကယ်အများကြီးချစ်ပါတယ်အများကြီးကျေးဇူးတင်ပါတယ်ရှေ့လျှောက်ပြီးတော့ကျွန်တော်နားမှာဆက်ပြီးရှိနေကြပါဦးလို့ကျွန်တော်အများကြီးချစ်ပေးကြပါဦးအများကြီးကြိုးစားတော့ပါဗျအလုံးကျေးဇူးလိုက်တင်ပါကြည့်ပါအဲ့ဆိုလာပြီးတော့ဒီဘွားရဲ့အစီအစဉ်မှာပေါင်းပေးရတယ်လေကိုတန်းဆောင်ရှင်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးများတင်ပါတယ်တွားရင်အေးပတ်ကုန်ပါပြီကျွန်တော်ကြီးရှုပေးကြတယ်ရောက်စီတန်းကိုလည်းကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လည်းဘယ်အမှုပညာရှင်တွေကိုဘယ်လိုမျိုးဆေးထိုးတဲ့မေးခွန်းတွေမေးမလဲဆိုတာကိုလည်းဆက်ပြီးတော့စောင့်ကြည့်ပေးကြပါအောင်ရှင်ဘွားရဲ့ Fan Plus Star အစီအစဉ်လေးကနေပြီးတော့နှုတ်ဆက်လိုက်ပါတယ်ဘုပ္ပိုင်ဘုပ္ပိုင်